မင်္ဂလာပါရှင်ကျမနာမည်ကတော့ဖြူလို့ခေါ်ပါတယ်ဒီတပောင်ကညီချိုးစက်ပြာကြီးလေးဖြစ်တဲ့ကျမလာပြီးညဝယ်ပေးချင်တာဖြစ်ပါတယ်ရှင်နော်ဒီ extra မှာဘလို့ရှိရင်ပောင်ဝင်တဲ့ပစ္စည်းတော့တပောင်ကစစ်စစ်တွေဖြစ်ပါတယ်ဒီပစ္စည်းကဆိုကျမတို့ရဲ့သားရည်တွေကိုအရန်ကိုထောက်ထုတ်ပေးမှာဖြစ်ပါတယ်ဒီထဲမှာပောင်ဝင်တဲ့ပစ္စည်းကဆိုရှင်၄မျိုးပဲဖြစ်ပါတယ်နံပါတ်1မျိုးဆိုရှင် trauma တိဖြစ်ပါတယ် trauma တိမှာဆိုရှင်တပောင်ကစစ်စစ်ဖြစ်တဲ့ A ရဲ့ D ရဲ့ E ရဲ့ပေါ့နော်၃မျိုးပောင်ဝင်တာဖြစ်ပါတယ်ရှင်နော်တပောင်ကစစ်စစ်ဖြစ်တဲ့ trauma တိ A D E ဆိုလို့ရှိရင်ကျမတို့အသားရည်ကိုအမြဲတမ်းနူးညံ့စေမှာဖြစ်တယ်ခြောက်တွေ့ချင်းမှလည်းသူကကောက်ွယ်ပေးမှာဖြစ်ပါတယ်ရှင်နော်ဒါကကြတော့ထောပါတိဖြစ်ပါတယ်နောက်တစ်ခုကကြတော့အိုင်ယိုတာလို့ခေါ်တဲ့ပိုင်းခရမ်းရောက်ပန်းလေးဖြစ်ပါတယ်ရှင်နော်ဒီပန်းကဆိုရှင်ကျမတို့ရဲ့သားရည်ဖြူစင်ဝင်ပါတယ်နောက်တစ်ခုကကြတော့နေရောချီကတက်ရထွက်လာလူပိအိဒါတွေကိုလည်းသူကကောက်ွယ်ပေးတာဖြစ်ပါတယ်ရှင်နော်ပြီးလို့ရှိရင်သား6ဓာတ်တွေကိုလည်းသူကောက်ွယ်ပေးတယ်အသားဖက်ဓာတ်တွေကိုလည်းသူကကောက်ွယ်ပေးတာဖြစ်ပါတယ်နောက်တစ်ခုကကြတော့ Actis Lot ပါတယ်ရှင်နော်ဒီပန်းကဆိုရှင်သူကဗီတာမင်ပန်းတစ်မျိုးဖြစ်ပါတယ်ဗီတာမင်ပန်းပါတဲ့အတွက်ကြောင့်မို့ကျမတို့ရဲ့သားရည်တွေရောကျမတို့ရဲ့အထဲသားရည်အလွှာထဲထီတာမှာသူကကောက်ွယ်ပေးတယ်ဆိုတဲ့တွေကိုအများကြီးဖြစ်စီပေးတာဖြစ်ပါတယ်ရှင်နော်အချို့တော့သားရည်တွေကမတူညီကြဘူးဘာဖြစ်လို့လဲသားတွေဖတ်တယ်သားတွေ၆တွေ့တယ်ဒါဆိုလို့ရှိရင်တခြားသောရေချိုးဆက်ဖယ်တွေနဲ့မတူနေတဲ့အချက်တွေကိုသူကထည့်ပေးရတဲ့အတွက်ကြောင့်မို့ဒီပန်းအဝါရောင်ပေါ့နော်ဒီဗီတာမင်ပန်းတစ်မျိုးဖြစ်တဲ့ကျမတို့ရဲ့ခန္ဓာကိုယ်ထဲမှာဆင့်ဝင်သွားပြီဆိုရင်ကျမတို့ရဲ့လိုအပ်တဲ့ရေဓာတ်တွေဆိုဓာတ်တွေကိုဖြစ်စီပေးတာဖြစ်တယ်အပြူအထဲမှာဆိုရှင်သားရည်ထဲမှာအလွာ3လထက်ထိတာမှသူကခါကွယ်စောက်ရှောက်ပေးနေတာဖြစ်ပါတယ်ရှင်နော်နောက်တစ်ခုကကြတော့ကျမတို့ရဲ့နေဘူးတန်းတွေဘလောက်ပဲခံရဗီတာမင်ဓာတ်တစ်မျိုးပေါင်ဝင်တဲ့အတွက်ကြောင့်မို့ကျမတို့ရဲ့သားရည်တွေကိုလောဝကိုဆုံးရှုံးနေတာမှမရှိဘူးနေကွက်ကြမှုကိုလည်းသူကကောက်ွယ်ပေးတာဖြစ်ပါတယ်ရှင်နော်ခက်ကွက်ကြတော့ berry tea ဖြစ်ပါတယ် berry tea ဆိုတော့လူတိုင်းသိမှာဖြစ်ပါတယ် berry tea ကဆိုရှင်ကျမတို့ရဲ့အသားရည်တွေကိုနူးညံ့စေတဲ့သားရည်မငြင်းညာတာတွေပေါ့နော်သားရည်မငြင်းညာတာတွေကိုလည်းသူကညင်ညာမှုတွေကိုဖြစ်စေတာဖြစ်ပါတယ်ရှင်နော်ဒီ berry tea ကဆိုရှင်တဘာဝစစ်စစ်အသီးနာတွေဖြစ်ပါတယ်ဒီ essential crust လို့ရှိရင်ကျမတို့တွေသားရည်တွေကိုအရာမှကောင်းမို့တဲ့တဘာဝစစ်စစ်ဟီချိုဆက်ပယ်တက်မျိုးဖြစ်ပါတယ်ဒီဟီချိုဆက်ပယ်ကိုတိုးဆက်လူတိုင်းကဆိုရှင်ခန္ဓာကိုယ်မှာလိုအပ်တဲ့ဆိုတတ်ပဲတချို့ကဆိုရှင်ရာဟန်တာတွေဖြစ်တယ်ဒီလိုမျိုးရာဟန်မှုတွေကိုလည်းသူကသက်တာပြောက်ကင်းစီမှာဖြစ်ပါတယ်နောက်တစ်ခုကကြတော့နေဘူးတွေဘလားပဲထိနေပစေကျမတို့ရဲ့အသားရည်ကိုဘယ်တော့မှနေလောင်ကွက်စကိုလိုအပ်မဖြစ်စေပါဘူးကျမအမှန်ခံရပါတယ်ဒါကြောင့်မလို့မိစင်များအားလုံးဆိုလို့ရှိရင် essential crust ကိုသူဟာလို့ကျမပြောချင်ပါတယ်အားလုံးမိပါပါရှင်